အင်္ဂါသားသမီးတွေကဒီလာမဲ့နှစ်မှာကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့အောင်မြင်မှုစိုက်ထုမဲ့နှစ်လို့ပြောမယ်ဆိုရင်အမှန်တန်မှတ်ကန်မဲ့ပိုင်းချပါဒါကြောင့်မလို့လုပ်ငန်းလုပ်မယ်လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးချဲ့တွင်ပြီးလုပ်မယ်လုပ်ငန်းကိစ္စတွေပြုလုပ်မယ်ဆိုရင်ဒီလိုနှစ်ပိုင်းချမျိုးမှာလုံးဆောင်မှုအတွက်အမှန်တန်ကောင်းမွန်နေ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့လုပ်ငန်းပြန်လည်ပြီးတော့လက်ပတ်မှုခေါင်းတွေတွေ့ကြုံလာရတာပါတယ်လုပ်ငန်းကိုပြန်ပတ်သက်ပြီးရောင်းရခက်ဝယ်ရခက်နေတဲ့ပစ္စည်းတွေတော့မှရောင်းထွက်သွားပြီးတော့ကိုယ့်ရဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ပြန်လည်လက်ပတ်မှုအားတွေကောင်းလာမယ်အခြေအနေအပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့အင်္ဂါသားသမီးတွေ 2022ခုနှစ်ကကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းအတွက်လှုပ်ဆောင်ရအတင်းတော်ဆုံးအခြေအနေအပိုင်းခြားတစ်ခုဖြစ်တယ်လို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုအစပြုမဲ့ကာလအပိုင်းခြားလည်းဖြစ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အတိပညာအသက်ပညာတွေကိုတင် ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့နှစ်စပိုင်းမှာငွေကြေးနည်းနည်းလေးကျက်သေးတတ်ပါတယ်เนาะမိမိကြောင့်မဟုတ်ဘဲနဲ့တခြားလူကြောင့်ငွေကြေးကျက်သေးတာမျိုးလည်းဖြစ်နိုင်လို့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာလက်လွန်ကျက်တုံတွေဖြစ်ပြီးတော့ငွေကြေးကျက်သေးတာမျိုးလည်းဖြစ်လာနိုင်ပါတယ်တလပိုင်းကနေလေးလပိုင်းထိငွေကြေးကျက်သေးရင်ကျက်သေးနိုင်မယ်လနဲ့နဲ့နှစ်နဲ့နှစ်အဆုံ
Ludia, Leda by the Shilla by Shilla by the Sanala by Jarema, Eddie Miri, Eddie Channing, Eddie Amy, Eddie Gari, Yauta Babido, Koya Lunga Kisarima, Jinimu, Pulo Yada, Muri, Tamamoloji, Eddie Yala and Wijini, Mimi, Jimena and Panda and O, Love Songs Yashita, Love Song Yada, Muri, Twitchum, Laya Tapare. ဒါကြောင့်မို့အင်္ဂါသာသမီတွေငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးတော့ကံကောင်းဆုံးအချိန်ကိုပြောပါဆိုရင်တော့၄လပိုင်းနဲ့၁၂လပိုင်းကြားထဲမှာကံကောင်းဆုံးအချိန်ဖြစ်ပါတယ်။ဘယ်အချိန်ကံကောင်းဆုံးလဲလို့ပြောမယ်ဆိုရင်တော့ကျွန်တော်တို့၈လပိုင်း၁၂လပိုင်းဒါတွေကကျွန်တော်၁၀လပိုင်းနေမှာငွေကြေးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတမှုထူးခြားပြီးတော့အားကောင်းမှုတွေတွေ့ကြုံလာမယ်ချင်းဒီအပ
ပိုင်းနဲ့ပတ်သက်ပြီးအာကောင်းရင်အာကောင်းနိုင်မယ်ဒါပေမဲ့နှစ်လယ်ဖြစ်တဲ့လေးလပိုင်းနဲ့ရှစ်လပိုင်းမှာတော့အာယုံကြောပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အာနေတွေကောင်းထူးကောင်းကိုက်ဖြစ်တာမျိုးတွေကျွန်တော်တို့အက်စစ်တဲ့တစ်ခုခုကြောင့်ထိခိုက်တရာရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်ဒါကြောင့်မလို့ကျွန်တော်လေးလပိုင်းနဲ့ရှစ်လပိုင်းမှာတော့ကျမယူအမတန်ဂရုစိုက
နဲ့ပတ်သက်ပြီးတော့နည်းနည်းလေးစိုးဝါးနေတတ်တာတော့ဂရုစိုက်မိဖို့အတွက်တော့လိုအပ်ပါလိမ့်မယ်အာယုကျော်သမားတွေနည်းနည်းလေးဂရုစိုက်ပါအာတွေးတိုးစည်းကြိုသမားတွေနည်းနည်းလေးဂရုစိုက်ပါလီလာပိုင်းနဲ့ရှစ်လာပိုင်းကြောင့်မအဲ့ကိစ္စတွေနဲ့ပတ်သက်ပြီးဖြစ်ပေါ်ဖို့အတွက်အဲကျွန်တော်တို့နီးစပ်နေတဲ့အချိန်ဒီပိုင်းကြားတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မလို့နှစ်ဆမှာဂျမားကြီးနဲ့ပတ်သက်ပြီးတော့အားကောင်းတယ်နှစ်အစောမှာအားကောင်းတဲ့နှစ်အလယ်မှာတော့ဂျမားကြီးချူချာတာမျိုးကြီးတွေ့ကြုံလာရတတ်ပါတယ်အင်္ဂါသားသမီးတွေအခြေအကျကိစ္စတွေနဲ့ပတ်သက်ပြီးတော့တစ်လပိုင်းကနေလေးလပိုင်းထိအထူးကြံစည်မှုဝေဒနာခံစားရတတ်ပါတယ်ချစ်သူရှိကြတော့မှကိုယ့်ရဲ့ချစ်သူကကိုယ့်ကိုအချိန်မပေးနိုင်တာမျိုးတွေနော်ကိုယ့်ချစ်သူကကိုယ့်ဥပ္ပစ္စာပြုတာမျိုးတွေမိမိနဲ့မိမိရဲ့ချစ်သူကြားထဲမှာဆက်ဆံရေးအေးခဲသွားတာမျိုးတွေသူ့ရဲ့လုပ်ငန်းကိစ္စကိုယ့်ရဲ့လုပ်ငန်းကိစ္စတွေကြောင့်အချိန်အကိစ္စတွေမှာအချိန်ပြည့်ပြည့်ဝဝမပေးနိုင်တာမျိုးတွေဟာအင်္ဂါသားသမီးတွေတစ်လပိုင်းကနေလေးလပိုင်းမှာတွေ့ကြုံလာရနိုင်ပါတယ်လေးလပိုင်းနဲ့ရှစ်လပိုင်းကြားမှာတော့အချိန်အကိစ္စမှာတယောက်နဲ့တယောက်အားပြိုင်မှုပြင်းထန်မဲ့အချိန်ဒီပိုင်းကြားတစ်ခုဖြစ်ပါတယ်တစ်ဖက်ဘက်ကလျှော့ပေးမှသာလျှင်ဒီအချိန်အကိစ္စရှေ့ဆက်ဖို့အတွက်အဆင်ပြေပါလိမ့်မယ်တစ်ဖက်ဘက်ကအားမလျှော့ပဲတယောက်နဲ့တယောက်တင်းခံနေမယ်ဆိုရင်တော့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာအင်္ဂါသားသမီးတွေရဲ့ relationship တစ်ခုအခြေအကျိစတစ်ခုပြီးပြတ်သွားတဲ့အထိဖြစ်ပေါ်လာနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီ၈လပိုင်းနဲ့၄လပိုင်း၄လပိုင်းနဲ့၈လပိုင်းနှစ်လပိုင်းတွေမှာအင်္ဂါသားသမီးတွေဟာအခြေအကျိစမှာအတက်နိုင်ဆုံးအလျှော့ပေးပြီးပေါင်းမယ်ဆိုရင်တော့အဆင်ပြေနိုင်မယ်။တယောက်နဲ့တယောက်အားပြိုင်မှုတွေကြားထဲမှာတယောက်နဲ့တယောက်မာနအတ္တတွေအဲတယောက်မှမလျှော့ကြဘူးဆိုရင်တော့အခြေအကျိစမှာတော့တော်တော်လေးအားနေတာမျိုးတွေတွေ့ကြုံလာရတတ်တယ်။
အဲ့တော့နှစ်အဆုံးသက်ဖြစ်တဲ့ကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာတော့အခြေအကျိစရီမှာအင်္ဂါသားသမီးတွေအတွက်ကိုယ့်ရဲ့ဒီပေးဆက်ထားတဲ့လောက်ပြန်လည်ပြီးတော့ရရှိလာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်အခြေအကျိစမှာကံကောင်းခြင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုကျေးဇူးစီကနေစအခုညီထောက်ပံ့ကောင်းတွေရရှိလာနိုင်တဲ့အကြံကောင်းအညံကောင်းတွေနဲ့ပ
So you know, tighten the lock, same day moody, a genu mugon in a butta be two jong laya tabare. A coyet chetu de puba mido, a long case out to the one, no son of during a butta brother, I call me tabare. I know, Chano Majanaro inga that me chi yi. The la baron and shilla by dino, and then if you sign with a dollar by the man, no? Nisa by maro inga that me, you know, you case in a butta be all. The dollar you sick hands are moot. ในท้องนั้นจะคู่ในท้องนั้นจะคู่เนี่ยด้วยจรเองอ่ะตาตมิดิไอ้หนองนี้เกษตรเนี่ยปัตตะไปแล้วตุ้ยจ่องลายะตะเดชิลาใบเนี่ยสนละใบมาတော့จรเองอ่ะตาตมิไอ้หนองยีดิอ่ะตาตมิเจ้าสึกตอกอะเนงๆยောက်อ่ะตะไปดาวชုံๆจี้ๆอ่ะพี่เองอ่ะตาตมิดิไอ้หนองนี้เกษตรเนี่ยปัตตะไปแล้ว 2020 เนี่ยปัตตะเตะที่ลงงานกิจสารในနိုင်ငံเจ้ามาလောက်သွားလုပ်မဲ့လူတွေနိုင်ငံเจ้าထွက်မဲ့လူတွေဝန်ထမ်းတွေအနေနဲ့ဆိုရင်တော့အမတန်ကောင်းမွန်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မို့အဓိပ္ပာယ်ဆိုင်မှာတော့အင်္ဂါသာသမိတွေအကျွန်တော်တို့တက်လာပိုင်းနဲ့လေးလာပိုင်းကြားမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အမတန်အမတန်အမတန်ကယူဆိုင်မှုတော်တော်လိုအပ်နေတယ်ဒီလေးလာပိုင်းနဲ
အစိမ့်ပုံကြောင့်အားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်လို့မွေးမြောင်နေအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်တယ်။အဝါလူရောင်လေးအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။ခဏအားဖြစ်ပြောမယ်ဆိုရင်နံပါတ် 6 ကနေနံပါတ်3ရကနေအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။ရရနေတဲ့လူတန်းကျင်နေဆိုရင်တော့ကိုယ့်ရဲ့နေအိမ်ဖျားမှာပဲလစဉ်လာတိုင်းလစဉ်လာတိုင်းလပြည့်လကွယ်တော့တစ်လမှာ2ကြိမ် မြတ်စွာဘုရားကိုကျွန်တော်နှုတ်ဆက်ပြုတ်နှုတ်ဆုံးနှုတ်ထမင်းလူတန်းမိချင်းအားကိုယ်တက်ကန်ထောက်ပံ့ကောင်းနေရရှိစေပါတယ်။နောက်ဆုံးဘာမှမပြောဆိုနှုတ်နွားနှုတ်ဆိုရင်လည်းနွားနှုတ်ပဲနှုတ်ဆိုရင်လည်းပဲနှုတ်ပါတော့လူတန်းလို့ရပါတယ်။အဲကောင်းတာတခုကတော့ကျွန်တော်နှုတ်ဆက်ပြုတ်လို့နှုတ်ထမင်းလို့လူတိုင်းပဲဆိုရင်ပုံမှန်ပြီးတော့ပြည့်စုံပါတယ်။အဲ့တော့ဘယ်နေ့တွေမှာတူရမလဲလို့